မန္တလေးမြို့မှာတန်ကိုစီဆိုင်အားလက်လွတ်ပုံဖြင့်ပစ်ပေါက်မှုကြောင့်ကားစီးထိခိုက်ပျက်စီးမှုဩဂတ်စ်လ13ရက်ညနေ9နာရီဝန်းကျင်ခန့်ကဖြစ်ပွားခဲ့လို့သိရပါတယ်။မဟာအောင်မြေမြို့နယ်ချမ်းမြတာစီမြောက်ရက်ကွယ်ရန်ကုန်မန္တလေးလမ်းခင်စောမှုခွေအနီးရှိတန်ကိုစီဆိုင်မှာပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အမျိုးသား2ဦးမောင်းနှင်လာတဲ့ဆိုင်ကယ်တစ်စီးမှတန်ကို73စီဆိုင်အတွင်းသို့လက်လွတ်ပုံဖြင့်ပစ်ပေါက်ခဲ့ရာစီဆိုင်အတွင်းစီထက်ရန်စီတန်းဆောင်ဆိုင်နေတဲ့တိုတာဝစ်ငွေရောင်ကားအနည်းသို့ကြောက်ရောက်ပေါက်ကွဲခဲ့တာဖြစ်ပါတယ်။အဲဒီလိုပေါက်ကွဲမှုကြောင့်ကားညာဘက်တကားရှေ့နောက်မှန်2ချက်၊ညာဘက်ဘေး4ကမှန်1ချက်၊ကားညာဘက်ရှေ့နောက်ဘေးနှလုံးပေါက်ခဲ့ပြီးကားရဘက်ရှေ့နောက်တကားများနဲ့စီဆိုင်ရှိမီနီမားကတ်မှန်တကား1ချက်ပျက်စီးခဲ့တယ်လို့သိရပါတယ်။